အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နေ့တစ်ချန်နယ်လေးပြဆိုဆိုလိုက်ပါတယ်ဒီနေ့မှာကတော့ကျွန်တော်က Albion Online အတွက်ကျွန်တော်တို့ဒီ guideline လေးပေါ့နော်အဲ့အရာလေးကိုကျွန်တော်ပြပြလေးတောင်းဖြစ်ပါတယ်အားလုံးအတွက်သုံးဝင်လိမ့်မယ်လို့လည်းကျွန်တော်ပြောနေပါတယ်ဆိုတော့ကျွန်တော်တို့ဒီမှာဒီ Albion မှာပေါ့နော်ကျွန်တော်တကူငားများနေရတာပါတော့အဲ့လိုဖြစ်ဖြစ်ပါလိမ့်ချားပုံစံပြပေါ့နော်ဒီပေါ်တကူ ACC နေတဲ့အချိန်မှာဒီပေါ့ဒီ party invite တွေပိုင်းညာတွေကိုဒီကျွန်တော်မလိုချင်ဘူးပေါ့လေဒီတော့ကိုခဏရက်ထားမှာပေါ့ party invite တွေကို reject တော့သူ reject ပုံစံမျိုးလုပ်ထားခြင်း ਨੇ ဒါမှမလဲကျွန်တော်ဒီ app ကဒီ setting တွေကနေပြီးတော့မှာသွားပြီးတော့တော့သူ auto reject ဒီပိုင်းညာချိန်လို့ရပါတယ်ဒါမှမဲအဲ့လိုမျိုးလဲပြန်ပြီးတော့ချိန်ပြီးရင်ဒါကိုနဲ့တကယ်ဒီပေါ့လေကိုတငယ်ချင်းနေဖြစ်ဖြစ်အဲ့လိုမျိုးအတူတူဆော့မယ်ဆိုပါတော့အဲ့လိုကိုပြန်ပြီးအဲ့ဟာ option ကိုဒီ auto ညင်းနေပေါ့နော် auto reject functionကပိတ်ပြီးတော့ဖွင့်ထားတယ်ဖွင့်ထားပြီးပြန်ပြီးတော့မပိတ်ဘူးဆိုရင်ဒါကိုယ့်ရဲ့တကယ်မိတ်ဆွေရတို့တိုင်းချင်းကကိုယ်အလန့်ပြီး invite လုပ်တဲ့အခါမှာဒါကလုံးဝကိုယ်ပဲဖြစ်နိုင်ပါတယ်ပြောရမယ်ဆိုရင်တော့ဒီအဆင်မပြေနိုင်ဘူးเนาะအဲ့ဒါကြောင့်မလို့ကျွန်တော်ဒီပေါ့ခဏရာကြီးကျွန်တော် Facebook လို့အဲ့လိုနေရာမျိုးမှာဆိုရင်ကျွန်တော်ဒီရှုပ်ကိုမမြင်ချင်တဲ့ post တွေကိုဒီပေါ့ unfollow လုပ်ထားမှာမဟုတ်ဘူးပြဟုတ်တယ်မလား unfollow လုပ်ထားတာမဟုတ်ဘူးအဲ့အလိုဒါပေမဲ့ unfollow မလုပ်ဘဲနဲ့ဒီ snook ဆိုပြီးတော့လုပ်လို့ရတယ်ဗျာအဲ့သူဒီလူတယောက်ပေါ့နော်ကိုဒီ post ဆိုမြင်နေတဲ့လူတယောက်ကိုအဲ့လိုရက်30တော့ပေါ့အဲ့လိုမျိုးမမြင်အောင်သူ့ post မြင်အောင် snook လုပ်ထားလို့ရတယ်အဲ့လိုပုံစံမျိုးပဲကျွန်တော်ဒီ LBO မှာလည်းဒီ group invite ပေါ့နော် party invite တွေ party invite တွေကိုဒီအချိန်အကန့်အသတ်လေးနဲ့ကျွန်တော်ငဲလို့ရမှာပေါ့နော် auto deny လုပ်ဖို့လုပ်ထားလို့ရပါတယ်အဲ့ဒါကျွန်တော် command လေးရအောင်ပါပဲဆိုတော့ကျွန်တော်ဒီမှာဒီ save ဆိုတာလေးတစ်ချက်ကိုတွားလိုက်ပါ။တခြား high လည်းရောင်းရနိုင်တယ်။ဒါမှမဟုတ်ကျွန်တော် save ကိုတွားလိုက်မယ်။ပြီးတော့ရင်ဒီမှာ slash pstoos s n o o z ပြီးရင်ကျွန်တော် space လေးတစ်ချက်ရိုက်လိုက်ပါ။ပြီးတော့ရင်ကျွန်တော်တို့ဘယ်နှမိနစ်စာပေါ့နော်ကျွန်တော်ဒါဒီအချိန်ကိုတတ်မှတ်မယ်လို့ပေါ့။ဒါ minute နဲ့တွက်တာနော်။ဆိုတော့ဒီမှာကျွန်တော်အခုဆိုရင်15မိနစ်စာကျွန်တော်နမူနာလုပ်လိုက်ပါမယ်။ပြီးရင် enter ခောက်လိုက်မယ်။အဲဒါမှဆိုဒီမှာကြည့်လိုက်party invitation နဲ့ဒီ join request ကိုတဲ့သွားသူ auto ignore ပေါ့လေနော် deny လုပ်မှာပေါ့15မိနစ်စာတဲ့ဘာဖြစ်လဲတဲ့ auto deny လုပ်မယ်တဲ့ဆိုတော့ဒါ15မိနစ်ကြောင့်နမူနာလုပ်ပြနော် ratio က1နာရီကြာဆိုရင်မိနစ်60 2နာရီကြာဆိုရင်120မိနစ်အဲ့လိုမျိုးတော့နော်နောက်ကခန်းကိုချိန်လိုက်ရတယ်ဆိုတော့ဒီကောင်ကိုပြန်ပြီးတော့မှဒီပြန်ပြီးတော့ဖြောက်ချင်ရင်ဥမာကျွန်တော်တို့ကဥမာ2နာရီစာမိနစ်120လုပ်လိုက်တယ်ဒါမှဒီကြားထဲမှာကျွန်တော်တို့ဒီပြန်ပြီးတော့ i ဟာကိုတန်းပြီးတော့120မပြည့်သေးဘူးဒါမှမဟုတ်ပြန်ပြီးတော့တန်းဖြန်ဖြုတ်ချင်ရင်ကြတော့ slash s n o o z e snoop o f f o snoop off ဆိုပြီးရိုက်လိုက်ပြီး enter ခေါက်လိုက်အဲဒါဆိုရင်ကျွန်တော်ရပြီ okay ဆိုတော့ yeah okay ဒီ tutorial လေးကကျွန်တော်တို့မိတ်ဆွေတို့အတွက်အထိုက်လျောက်တော့ဒီပေါ့လေအထောက်အကူပြင်မယ်လို့တော့ကျွန်တော်ပြောလင်ပါတယ်ဆိုတော့ okay ဒီနေ့တော့ဒီလောက်ပါပဲခင်ဗျာ okayဒီ video လေးရမယ့်ဆိုတော့တစုံတရာအကျိုးဖြစ်သွင်းစေလဲဆိုရင်ဒီ video လေးကို like ပေးကြလို့ရပါတယ်ပြီးတော့ရင်ကျွန်တော် channel လေးမှာလည်းဒီလိုမျိုးတခြားကိစ္စတွေပြင်ဒီလိုမျိုး tips လေးတွေကိုလည်းကျွန်တော်ဒီလောက်ခက်ပြန်ပြီးတော့ sharing လုပ်မှာဖြစ်တဲ့အကြောင်းလို့ subscribe လေးလုပ်ထားဖို့လည်းတောင်းဆိုလိုပါတယ်ကဲဆိုတော့နောက်တစ် video မှာကျွန်တော်ပြကြပါမယ်တတ်တာ